မင်္ဂလာပါဗျာနော်လူလေး6နိုင်ဘာကြီးကပ်ပလာကပ်ဘလူးရဲ့နော်ပါတော့ခံပွဲပါပိုင်မြင့်5ပြည့်ဖြစ်ပါနော်ဒီပွဲပြီး open တစ်ပွဲရှိသေးတယ်နော်ဖိုက်တိုင်းပဲနော်အားလုံးအားပေးကြပါဦးနေရတဲ့ဘွေးကြီးလည်းဖြစ်မယ်17ရက်နေ့ကြရင်နော်ဘိုးလန်းပါနော်ကျွန်တော်အားရသေးတယ်ကျွန်တော်မန်ဂရီတာမို့လို့နေရာတိကျတော့မမြင်တော့ဘူးနော်အားလုံးပဲပွဲစပါပြီဗျာနော်ဘာကြီးစပြီးထိုးပါလဲခုစောထိုးမလားစပါပြီ let off ပါဗျာဟုတ်တယ်ကိုမင်းနေမကောင်းဘူးဗျာเนาะဝမ်းတပါဟုတ်ကောလိုက်ရန်ရှယ်လေးမြန်မာလောက်တာเนาะဒီချင်းလုံးပိတ်ဟိုလဲလိုက်ရန်ရှယ်လေးလုပ်ပေးပါ follower လေးလုပ်ပေးထားပါเนาะနောက်ဟယ်လိုကိုဟုတ်ကဲ့ဟုတ်ကလားအဲမရတော့ဘူးကိုရရယူမယ်ကိုခတ်နေပြီဟုတ်ဟုတ်တယ်ဘာကြီးကက်ဘလူးပါအာထီတို့မလာဘူးဗျနော်အာထီတို့လည်းမအားလို့ဗျနော်တို့လည်းဒီချင်းခွင်းရရွှေချင်းလုံးဖွင့်ပွဲကိုအုံဖိတ်ပါတယ်ချင်းကစားသမားရန်ကုန်ကစားသမားတွေရောအကုန်လုံးနော်အပိပါအားလုံးလိုက်ရရှယ်လေးမြန်မာလို့နော်နောက်တစ်ပွဲရှိပါဘူး1 4ပါ1 over 1 over ဗျတော့တယ်ဗျာ1 over စပစ်ချိန်မှာဘန်တော့စားတဲ့ချိန်မှာဟုတ်တယ်ကျွေးရင်မင်္ဂလာပါဗျရှင်းရင်ထူဟုတ်ကဲ့ပါအားလုံးအားပေးပါနော်မျိုးလေးကြောင်းလိုက်အောင်အားပေးပါဘိုင်းကက်ဘလူးတဲ့အားပေးပါနော်အားလုံးပဲကစားသမားတွေဒီပွဲတပွဲတည်းကိုဘိုင်းတို့က18 1 over ဗျ1 over ပါဟုတ်ပါဟုတ်ပါ1 over ဗျစားတဲ့ချိန်မှာ1 over ဗျမောင်ရှာမောင်လေးမောင်လေးနည်းနည်းတော့မောင်လေးအကြီးကြီးကောင်းပါလေညောမျိုးလေးတင်လာနော်ဟုတ်တယ်တဲခွင်းနော်ဒါကွင်းဖွင့်ပွဲတယ်တော့မဟုတ်ဘူးညာလက်ဖေးတိုင်းဖွင့်ပွဲလုပ်နေတယ်နော်ကွင်းပါဒီဖွင့်တာကွင်းကပြန်လုပ်အောင်ပါနော်ဒီတက်ကောင်းအောင်ပါပါဗျာ2 1ပါမှတ်ကြတယ်ကနော်မျိုးလေးစားပဲပေါက်ပါလားဗျာ3 1ပါဒီပွဲဒီပွဲဒီပွဲဖြစ်အောင်လုပ်လုပ်ပေးတာပါနော်ဂန်းလေးဘက်ကနေလည်းပဲ3သိန်းနဲ့ခေါ်တာညာတော့မှာ3 1ပါဘယ်တော့မရသေးဘူးအမှတ်ကွာဝိုက်အမှတ်ထက်တယ်ဗျာကိုဝမ်းမာကိုဝမ်းမာစင်ပြေနေရအားပေးပါနော်လိုက်ရန် share လေးများလို့ရွှေချင်းလုံးပေ့ကိုလည်းလိုက်ရန် follow လေးလုပ်ပေးထားပါနော်နောက်ဆိုဒီမှာချင်းကွေးမှာဖြစ်တဲ့ပွဲစဉ်အားလုံးကိုကျွန်တော်တို့ကြတော့ဒီနေရာလှည့်ပြီးသွားနေရဆိုတော့နော်ဒီကွေးမှာမြင်ရမရှိပါဘူးရွှေချင်းလုံးပေ့ကိုလိုက်ရန် follow လေးများများလုပ်ပေးထားပါဘယ်ကွင်းလဲကိုရွှေချင်းလုံးကွင်းမှာလားနော်ကျွဲရဲကွင်းမှာပါဘိုးဝမ်းဖြစ်သွားပြီနော်လောက်ပါရအောင်
ไอ้ดอกโกเมนนี่มันก้อนขึ้นเนี่ยแบบพะนี่เนาะอะยังมันเล่นเนาะแต่เสือเนี่ยเอาขึ้นมาเล่นโฟว์มาเนาะว้าวโฟว์อ่ะโยนิสซาเนี่ยก้อนเลยครับฮัลโหลกูดဟုတ်ဟုတ်တယ်မောင်းလေးကိုပါသားပွဲလို့ရေးတာနော်ဘက်ကကုံလို့ပဲချုပ်တာဒီဘက်ကဟုတ်ကဲ့ပါကိုပြည့်သည်မင်္ဂလာပါဗျကျွန်တော်မြန်ကျေးဇူးတင်ပါဗျ14ပါဟုတ်တယ်မျိုးလေးကြောင်းတဲ့ကိုလည်းအားပေးပါနော်မန်လေးမှာတကယ်ကောင်းတယ်ဗျမျိုးလေးစားပစ်ဆိုလည်းဒုတိယအားထည့်လို့တောင်ပြောရရနော်စားပစ်အရန်ကောင်းတယ်ဗျကျွန်တော်ကြိုက်တယ်နော်14ပါမျိုးလေးကအချင်းပုတ်ချင်းရရန်ကောင်းတယ်ဗျာနော်ဟုတ်တယ်ဗျာမျိုးလေးစားပြီးကောင်းတယ်ဟုတ်ကဲ့ရန်လင်းဆိုရင်အားပေးပါနော်ကိုကြိုက်တဲ့ကစားသမားအားပေးလို့ရတယ်14ပါ14ပါလိုင်းရရှယ်လေးများများလုပ်ပေးနော်ဟုတ်တယ်ဗျာကန်တို့ကန်တို့4ပါမှာဟုတ်တယ်အာကာဆိုရေနော်ကျွန်တော်အခုနောက်ကြက်တဲ့စားပစ်တွေထဲမှာတော့မျိုးလေးကိုကြိုက်ဆုံးပါနော်ဟိုချင်းနေလဲကောင်းတယ်ဗျမျိုးလေးကရောက်နေကားလာတာပါဗျာ4 1 4 1မှာတက်တယ်ဗျ5 1ပါဗျ5 1ပါအပေးပါစင်ပြေနေရတယ်နော်ဒီမလှုပ်နဲ့နော်ဟုတ်ရရရရစာပဲကမပိတ်ဘူးပြခုံထိုးပဲပိတ်တယ်တဲ့လေခုံထိုးရတယ်ဟုတ်တယ်ဟိုးတနေ့လေးပြနော်ဂျာကြီးရေဂျာကြီးဘာကြိုက်တာလဲဂျာကြီးထည့်ပေးမယ်နော်ခဏနဲ့တော့ပွဲပြီးသွားမှာဟုတ်ပြီပဲနော်15ပါဖိုက်ပါဖိုက်စားပစ်တလုံးပေါက်တယ်ဗျာနော်မျိုးလေးချင်းပါဟုတ်တယ်ဗျာကျောင်းဆရာပါတယ်နော်ဖြုတ်ချင်းနေတယ်နော်ဟော်အောက်ဖြုတ်ချင်းသွားတယ်ဟုတ်တယ်ကိုပြေးစားပစ်ကအကြိုက်ထိုးလို့ရတယ်နော်နှစ်ယောက်ကြိုက်တဲ့လူထိုးလို့ရပါတယ်စားပစ်မပိတ်ထားပါဘူးဗျာနော် 25 ပါမှတ်တယ်25ပါကောင်းတယ်ဗျာနော်မျိုးလေးဖမ်းသွားတာလေဟုတ်ကဲ့သူရဲ့နော်ရနောက်တစ်ပွဲရှိကြတယ်နော်နောက်တစ်ပွဲဆိုင်ကျွန်တော်ဟောပေးပေးတာ5 2ဖာဘက်ချိန်မှာမျိုးလေးစားပေးပါဗျ5 2ပါဟုတ်ပါတယ်ဝေကြီးပါပါဗျာနော်5 2 3ဟုတ်တယ်ဗျာမျိုးလေးပွက်ချင်းတယ်5 5ပါ5ပါဟုတ်တယ်စားပြတူတရအားထုတ်ပါ2 5 2 5စားပစ်ချိန်မှာ5စားပစ်မျိုးလေးချိန်မှာနောက်ထပ်ထပ်ပေါက်တယ်ဗျာနော်အဲကွင်းကအသားမကျသေးဘူးဗျာနော်ကွင်းကလည်းအခုလောလောနဲ့ဖွင့်လိုက်ရတာဆိုတော့နော်ဒီအသားမကျကွင်းကဒီပွဲတွေပြီးပြန်လုပ်မှာပါနော်အကုန်လုံးပြန်ခွာပြီးပြန်ချိန်မှာဆက်နေတယ်နော်အကုန်လုံးမျိုးလေးစားပြတော့ပို့ပြီးတော့မာရပါတယ်လို့ပဲ35ပါဟုတ်တယ်ရန်ကုန်ကျောင်းဆရာပါတယ်53ပါကောင်းလေကောင်းကောင်းပါလေကနော်ခွဲသွားတာနော်ဘကင်း53ပါအဲမမောကြီးဇီးကွက်ကမင်းသားလေးကလပ်မှာနော်53ပါรีไฟซาเบ้เฉยมาเปียซาเบ้เฉยมา10ရက်နေ့နဲ့17ရက်နေ့မှာလေဟုတ်တယ်မျိုးလေးစာမျိုးလေးចောင်းလိုက်တော့ရတော့မန်လေးမှာတူတူမှာတကယ်ကောင်းလာတယ်ဗျာเนาะနောက်တက်တဲ့လူငယ်တွေထဲမှာတော့5ပါဘာဆိုလဲတွဲလဲညီတယ်เนาะ10ချင်းတွေရောဖန်းချင်းတွေရောရိုက်ချင်းတွေရောเนาะซาเบ้အားတွေရောအကုန်ပြည့်စုံဟုတ်တယ်ဘာကြီးซาเบ้အမှတ်တက်တယ်4 5ပါဗျာเนาะဘာကြီးซาเบ้เนี่ยလုံးလုံးတယ်ဗျာဘာကြီးซาเบ้3လုံးရှိပါပြီဘာကြီးซาเบ้ပေါက်သွားတာเนาะဟုတ်ကဲ့နှစ်ခါလုံးကစားပစ်ကောင်းတယ်။ဘာကြီးစားပစ်နဲ့၃လုံး၊မျိုးလေးစားပစ်နဲ့၄လုံး။4 5ပါ။4 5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 
Mike Foba, Sabit Chima, Mike Foba, Cousin Golem, Mike Foba.Fight for our Mule Sabi Babia. Mule Sabi, that was not part of it. Okay, now where Oban Bueno? Now where Pokom and where the where pass out can go? No, Lion Shelly, Mimalota, Telly, Mimapi.不亲呗，喏，都叫完，慢慢溜溜呗。到那边努力杀呗，喏。来吧，喏。那不会这九比给他进来，出来封死来吧，也吧，喏。这封的嘛，这比他玩的。不摘的，给啥子嘛？我，我阿皮路也吧，喏。哎，放不出家吧？那给啥子嘛的？谁问过没？谁没是阿龙？阿龙没？还有金尼姑的阿龙没？喏。阿皮家吧，不摘的，不爱的，不阿皮路也吧，喏。เอาเนี่ยจะน้อยเลยใจเดี๋ยวจะน้อยแล้วปัดดูเพื่อมาอาบีอะไรไม่ชิวเนาะก็น้องก็ทำมาได้อาบีบาร์เลยเบเบก้าจูเนี่ยแต่ไลน์มันเป็นเบเบบาร์เลยฟงส์อะไรนะฟงส์บาร์ไปซาบิป่าวเลยนะไปซาบิบาร์เซนยูนามิงลาบาร์เนาะไปซิบจะได้เปล่าไปซาบิลงป่าวทำอะไรก้าวไหนกันเนาะก้าวไหนตะกี้อะไรพังหมดเลยเนาะใส่เนี่ยเลยเนาะอารมณ์จีเนี่ยเซฟเลยสิไฟบ้าสิไฟบ้าแล้วเชียร์ลีมีมาแล้วกันเนาะช่วยชิโน่ไปอยู่เลยไลค์กันฟอลโล่เลยเราไปบ้างเนาะที่คุยมาเราเทวีจะช่วยชิโน่ไปอย่างนี้ด้วยเนาะจันนารุเลยมีเนี่ยไม่ชิวเลยเนาะมีเนี่ยไม่ยาวเลยจันนารุชิเลยเฉยสิบีเลยไม่ชิเลยเฉยนี่ยังเนาะช่วยชิโน่ไปมาชิโร่ยังป่วยเลยเนาะมีอายุเลยเนาะน้าเนี่ยเชียร์ลีฮุบเช่ามาว่าเชียร์ลีเอ็นพิวเนาะสุดไฟบ้าทุกคนร้องก้องเลยฮัลโหลว้าเนี่ยกูเลยอารมณ์มันฮัลโหลทุกคนจะจีบได้เชียร์ลีจะจีบมันว้าวเลยเนาะHello. Mingla ba ko thun thun chaw. Kaung nei ba no. Myo le kaung ma le chaung nei ko nyao lo bya no. Sae wa le sae bi pyan chai le bya no chaung nei. 75 chit dai. Hello ko. Ha ko pyo pyo ko chaw line lwin ni lo ko. Oh okay okay. No.好个吧，好个，补他来呢，哥喏，伢就那补给了我喏。快这边嘛，别尼阿妈个啥？给别伢地铺么喏？南西边喏。好，比三分小嘞，那白帮忙拉个来喏。好的，好的喏。快这边嘛，好个，过天不老个喏。seven five 吧。seven five 吧，别。อาทิตย์เดียวมาด้วยเราละอาทิตย์ก็เป็นอะไรเนี่ยด้วยนี่วะแต่ยังมีนาฬิกาเลยยาวไว้เนาะสี่กว่าดูเนี่ย seven five บาทโดนเลยสามบาทก้อนไหนก็อาทิตย์อาเป้บาทอารมณ์โอเคกูยังนอนเทปเล่นเลยเนาะไหนเอ้ยยี่ปีอ่ะกูไม่มา five seven บาทเดี๋ยวนี้มันก็เลยติดขั้นลงมาอัตเบลโอเคโอเคเซเว่นไฟบ้าย่านี่เรื่องสิ่งที่พี่ว่าเลยก็ไม่ใช่เลยนะ
ဘာကြီးတော့လည်းပဲเนาะကိုင်းဆက်သွားเนาะတောက်ပွဲအတွက်ဆက်ထားတာ ဘေးပါဘေးပါနော်ညီနော် ओके ओके ဟုတ်တယ်ဟုတ်တယ်ဘိုင်းစားပြန်5 7ပါဟုတ်ကဲ့နော်အော်အော်လိုင်းကတက်လာခဲ့လေညီအောင်းလိုက်ပါအဲဟုတ်တယ်ဒီကနေ့ကစီလာရပါတောင်းတောင်းပဲရှိတယ်5ပါโอเคဟုတ်ကဲ့ညီညာအားစီလာရမနိုင်ရောက်ပြီခွတ်တယ်အဲ့ညီဆက်5ပါအားထက်မလာပါဘူးဗျာနော်စူးမြတ်မုံရင်အားထက်ကနေဟိုနေသူတို့အလုံးမအားလို့ပါနော်လာခြင်းနဲ့ဒါပေမဲ့ဒီကအကုန်ဖိတ်တာဒါပေမဲ့သူတို့လည်းမအားတော့တဲ့ပွဲလည်းမရှိတာနဲ့
ောလည်းကဘိုင်ပါစင်းနဲ့လိုက်ကြည့်တယ်ဗျာ။အဲအောင်လေးရေမင်္ဂလာပါအောင်လေးနော်။ 2.7 ကအားလုံးမင်္ဂလာပါဗျာနော်။ Line and share လေးမြန်မာလောက်တာနော်။ချစ်ချစ်လုံးပေးလို့လည်း Line and follow လောက်တာပါ57 မှာအမှတ်ကနှစ်မှတ်ပဲကွာတယ်ဗျာနော်ကြီးလို့တော့ပွဲကကောင်းတယ်အမှတ်တက်တယ်67မှာဗျာနော်ဘိုင်းစားပဲထပ်ပေါက်တယ်ဗျာနော်ပိုက်ကောင်းထိုးဘူးပိုက်ကောင်းကိုထိပြီးတော့အမှတ်တက်တယ်လုံးလုံးတော့ပတ်ကလည်းဦးစားအရက်ပြတ်သွားပိုက်ကောင်းထိတော့မျိုးလေးပွဲမှာစားပစ်ကတစ်ဖက်လုံးကလုံးလုံးနဲ့တွေ့ရတယ်နော်ဒါတော့ပဲပေးလို့လည်းဆယ်လေးလို့ပြီးတော့အားပေးကြပါဦး67မှာ67ဟုတ်တယ်ចောင်းဆရာလည်းရောက်နေနော်ကိုကိုနောင်လေးမွင့်တောင်းကြဟိုဘက်ချမ်းမှာမှာမေးထောက်ပြီးတော့အရင်ဖြူနဲ့7 7ပါဘယ်ကွင်းလဲကွင်းတက်ကြည့်ပါနော်ရွှေချင်းလုံးကွင်းတက်ကြည့်ပါဗျာနော်ဒါမှပြီးသေးဘူးဒါမှမဟုတ်ဟောပါဗျာလူလေးစားပြီးတော့တောင်းလို့တောင်းကျင်းထောက်ထားလဲကောင်းတယ်ဗျာစားပိလဲကောင်းတယ်ဒီဗျဆယ်တဲ့လူလဲကောင်းတယ်နော်ဟုတ်တယ်နားသိမ့်မတက်တာဒီဒါမှဆရာလေးကသူတို့ဝင်ဖွင့်မွဲတော့အားလုံးလဲလာပြီးတော့ဝင်းရံပြီးတော့နော်ကစားသမားတွေရောမန်လေးကစားသမားတွေရောအကုန်လုံးပါနော်ဝင်းဖွယ်လေးဖြစ်ကြတယ်လည်းတူတူညီရဲ့ဗျာဟုတ်ကဲ့တပ်ထပ်ပိုင်ဦးရင်းလေးမင်္ဂလာပါနော်အားပေးပါအခုအပိုးစင်ကြီးလေးဗျာနော်မန်လေးမှာလဲပြည်တွေအများကြီးရှိတယ်ရန်ကုန်ပြည်တွေရောနော်အားလုံးပဲโอเคပါကိုကြိုက်တဲ့ပိတ်ကတ်ကိုကိုပေါ့ကြိုက်တယ်လို့အားပေးလို့ရတယ်နော်တောင်းစရာနည်းတက်တာပါယူနော်ခွဲထားတာတက်တာနေပါဒါပေမဲ့အနာတော့မချက်သေးပါတောင်းစရာနည်းတော့နောက်2လောက်နာအောင်ပါနော်67ပါဗျအမှတ်တမှတ်ပဲကွာတော့တယ်ဗျာနော်ကိုရပို့ပြီးတော့ကြည့်လို့ကောင်းလာတာနော်ကောင်းတယ်ဗျာရိုက်ချက်နော်ကြောင်းတဲ့ရိုက်ချက်အရင်ကောင်းပါတယ်စားပစ်အားပြိုင်တယ်ဗျာရဲတော်ကြီးမင်္ဂလာပါညီနော်ကိုပြိုးမင်္ဂလာပါအားလုံးပဲနော်လိုင်းအရှဲလေးမြန်မြန်လှုပ်တာ7 7ပါအောင်လေးညီလေးရပါတယ်နော်ကျေးဇူးတင်ပါတယ်အားလုံးပဲကိုပေးမှာအားပေးတဲ့ညီကိုလေးအားလုံးပဲနော်လိုင်းအရှဲလေးမြန်မြန်လာလှုပ်တာရွှေချင်းလုံးပေးလို့လေလိုင်းအန်ဖောလိုလေးလှုပ်ပေးနော်ညီနော်အားလုံးပဲ7 7ဆရာလေးလာပါတယ်ဆရာလေးဟိုဘက်ချမ်းပါနော်ကိုကင်မရာရှိမှာပါတယ်ไล่ล้วนเนี่ยพี่น้องไอ้หญิงเนี่ยเสียเลยป่ะเอ้าก็เตียได้เลยโยเลซะไปบายุป่าวมาเลยนะเนาะไอ้สิบาวินเชิงมาป่ะพี่นะเนาะโยเลจ้องไล่ดีป่วยอ่ะเนาะตะป่วยบายแคปเนาะแคปนี่ยังก้าวเลยป่ะดีป่วยเนี่ยเนาะไลน์หมดลูกอ่ะตุ๊ดๆเปลี่ยนๆจ่าท่องหมดเลยเอาดิမန္တလေးစကူလန်းနန်းရှိနန်းပါအနာကျချွေချင်းလို့ချင်းခွန်းလို့မေးပြလာလို့ရပါတယ်ဗျာနော်တို့တော့ရန်ကွာဆိုတော့ဒီဘက်လမ်းကျတို့မညွန်တော့ဗျာဆွဲရင်ပါတယ်တောင်းစီကဘာဖြစ်လဲဆိုတောင်းစီက6လောက်ခွဲထားတယ်နော်6လောက်အတွင်းကြည့်ကြည့်နေလို့အေးစကွင်းချင်းထားပါတယ်လေဦးဘယ်လေးပွဲတွေကြည့်ကြည့်နော်ဆွဲဤရလွင့်တဲ့ပွဲဒီမှာဝင်ကြည့်ပါပြိုင်ပွဲမှာနော်အေးပါစေစားပစ်ချိန်ပါဗျဟုတ်တယ်ဗျ live တစ်ချက်ဟုတ်ကဲ့ပါအားလုံးကျေးဇူးပါဗျဒီနားကလည်းမကောင်းတာစေအေးပါရမယ်ထင်တယ်နော်ထုတ်ထားတယ်နော်
ဝိမန်လေးရညီလေးကိုဒီဖုန်းနံပါတ်မှာဟိုင်းလိုက်ဒီဖုန်းနံပါတ်နှပ်ပို့ပေးလိုက်နော်အေးစပါညီလေးညီလေးဟိုင်းလိုက်ကိုကမအားလို့နော်လိုင်းတွေ့ဟုတ်တယ်ဆိုတော့ထွေးဘလောက်ကိုမခက်ဘူးရဝိမန်ဘယ်ရောက်ဝင်ဒီဖုန်းမှာတော့ဆယ်အောင်ချင်းရဲ့အာကာမဟုတ်နော်အာကာအခုဘေးနာပါနေနော်အော်ဟိုမဟုတ်ကျိုးကောမန့်ဖတ်ပေးနေနော်ညီနော်ရညီလေးဟိုင်းလိုက်နော်အဲဟုတ်တယ်40 210 5686ပဲနော်ပြပါအဲနော်ဝိမာနီဖုန်းနံပါတ်ပို့ပေးလိုက်နော်ဟုတ်တယ်ပဲလိုလေးစားပဲလုံးလုံးတယ်တပွဲဆက်တာမဟုတ်နော်ပါသားအခန်းတပွဲအခွင့်တပွဲနော်ဒီပွဲကတူတူပွဲอ่ะနော်မျိုးလေးကြောင်းနိုင်လဲဘာကြီးကပ်ဘလူးနဲ့နော်ကပ်ဘလူးစားပဲကြောင်းထိုးပြီးစစ်အိတ်ပါစားပဲချိန်မှာအိတ်စစ်ပါဗျအခုလိုပဲလာလိုင်းပါတော့ကျွန်တော်ကလိုင်းမကောင်းဘူး A10 ပါဟောကြည့်လိုက်မယ်လေ A10 ပါကောင်းတယ်ဗျာကဘလူးစားပဲဖမ်းလာတာလည်းကောင်းတယ်ဘာကြီးကြိုက်တယ်လည်းကောင်းတယ်ဘိုးလေးစားပဲထိုးတယ်လည်းကောင်းတယ်နော်ဦးစော့၄လောက်ကောင်းတယ်ဗျာအဲတောင်းစီဟာဘေးဘေးမန်တာကမင်းနဲ့မျိုးတော်လားကျွန်တော်မသိဘူးနော်အဲ့ဒါအခုတေချာဖုံးစိတ်မေးမှရမှာဆရာလေးဟုတ်ကွင်းမကောင်းလားကွင်းကမကောင်းအရင်မကောင်းသေးတော့ကွင်းကနည်းနည်းမြေကြီးကမကျက်သေးတော့လေခွာနေတော့ကောင်းတယ်ဟောမျိုးလေးဘယ်ပုံနဲ့ဆိုကောင်းပါတယ်ကွာဖောင်းရတယ်ချောင်းလိုက်ကြနော်ကောင်းပါဗျာနှစ်ပတ်လုံးနော်တော့ကလည်းပုံနဲ့စေတာဒီကလည်းမျိုးလေးကလည်းဘဲပုံလေးနဲ့ပါရဲထောက်တာနော်အဲအသေးလေးတွေများများပေးတယ်နော်ကိုမင်္ဂလာပါကျေးဇူးတင်ပါတယ် 7 8ပါ 7 8ပါပဲနော်အတပုံကျုံးကန်လိုက်တာဖိုက်တယ်တိုးသွားတယ်နော်ဘိုင်းတို့အမှတ်တက်လာပြီ7 8ပါအကုတ်ကုတ်အကုတ်ကုတ်တရားစားရွှေရွှေမုံမိအဲအဲကိုပြိုးရေဆရာလေးပါလာပါရနော်ဆရာလေးကဟိုဘက်လိုက်မှာမြင်နေရကျွန်တော်အရှိတက်တက်မှာပဲအရင်ဖြူနဲ့အမေကြီးလက်ထောက်တာ7 8ပါဟုတ်တယ်ကျွဲရီကုန်းကကွင်းပါနော်ဇီယာလေးဟုတ်တယ်ဒါကွင်းတစ်ပါပဲနော်ရွှေချင်းလုံးရွှေချင်းလုံးကွင်းတစ်ပါနော်ကွင်းရတော့မိုက်တယ်ဗျဒါဒါလောလောဆယ်ရဒါဟိုတော့ဘယ်လိုပြောမလဲဒီနေ့ကဖွင့်ပွဲအမိလေးလုပ်ရလားမလို့ဒီလောက်ပဲနောက်တေချာဒီကွင်းကပွဲပြီးတာနဲ့ဒါလေးပြန်ခွာမယ်ခွာပြီးစက်တွေနဲ့ထက်ကျက်ပြီးတော့တေချာကောင်းအောင်လုပ်ပါမယ်နော် 7 8ပါ 1 more ပါ 7 ဟုတ်တယ်ကိုတော့တော့ပြရအောင်မကောင်းတာ7 8ပါ4ရလုံးကောင်းတယ်ဝေးဝိုက်ပါ8အော်ပါဗျအမှတ်တူပါပြီဗျာနော်မျိုးလေးចောင်းနိုင်တဲ့ဘာကြီးအဲ့ကဘလူးပါဗျာနော်အမှတ်တူကတော့ပွဲကပုံကြီးမြိုင်လာပြီဗျာနော်အမှားမခံတော့ဗျာနော်ဟုတ်တယ်ဗျာဒီကွက်တကယ်ကောင်းပါအေးအော်ပါဗျဝေးပါတယ်စားပစ်ချိန်ပါဗျတူပါပဲဗျစားပစ်ချိန်ပါဟုတ်တယ်ကိုနိုင်လေးဟုတ်ရဲ့15မပြည့်မှရှုံးကွန်သူရရေလောစက်မရသေးဘူးเนาะရရင်ပြပေးမယ်เนาะအေးအော်ပါအနေဝေးပါဗျာနှစ်လက်မခွဲလောက်ဝေးပါဗျအေးအော်ပါဟုတ်တယ်ကိုအောင်စင်ပဲနှုတ်နဲ့လွယ်ကောင်းဟဲ့ကျွန်တော်မကောင်းတဲ့မျိုးဘန်းလိုက်ကောင်အေးဩပါကောင်းတယ်ဗျာဟာတင်ထားတယ်ညင်မဲမဟုတ်ဘယ်နာထားမလဲအေးဟောပါနောက်ကျနေရဆိုရင်ကိုယ်ပြန်ထွက်ပြီးတော့ပြန်ကြည့်ပြပါမယ်နော်ကျွန်တော်လည်းသူနဲ့တူတူနေတယ်
ောင်းတိုက်တော့19 20လောက်ပဲရှိတော့နော်8 over မန်လေးဘက်က2ပွဲပေါင်း30နဲ့ထွက်မယ်ကိုနေဝင်းတို့ရဲ့ဟုတ်တယ်ဒီပွဲအခုခက်နေရတယ် live လွှင့်နေရနော်အားလုံးပဲနော်မမြင်ရဘူးတဲ့မမြင်ရပြန်ထွက်ပြီးကြည့်လိုက်ပါ live မကောင်းလို့ပြစ်လိုက်မယ်နော်အမတ်တူအဲ့ရောပါဗျမျိုးလေးစားပစ်ပါစားပစ်ချိန်ပါဗျအမတ်တူပါအဲ့ဩပါအဲ့ဩပါကိုမင်းဟုတ်တယ်ကိုမင်းအဲ့နေဗျနေတိတ်မကောင်းတော့လားနော်ဆက်ချောင်းမဲ့ကိုပြပြပါမာဆက်ချောင်းမဲ့ပဲကွာနဲနောက်တစ်ပွဲကျရင် open ပွဲတစ်ပွဲရှိပါသေးတယ်နော်ပါသောကန်တစ်ပွဲ open တစ်ပွဲပါကောင်းတယ်ဗျမျိုးလေးစားရပါနော်စားပစ်ချိန်မှာအိတ်အော်ပါဗျဒီပွဲတော့နည်းနည်းကြာမယ်ဗျာနော်ပါသားအခန့်ဖြစ်တဲ့အတွက်အိတ်အော်ပါဗမာခတ်တာလဲဆိုတော့ကျင်းကိုဟုတ်တယ်အားလုံးအားပေးပါဗျာနော်ဒါပေမဲ့ကိုချိုက်တဲ့ကစားသမားလဲကိုအားပေးလို့ရတယ်ဗျာနော်အိတ်အော်ပါကောင်းတယ်ဗျာ line နဲ့ဟုတ်ကပလူခန်းလာလဲကောင်းတယ်ကောင်းပါကြဘာကြီးတက်ထားလဲစားပစ်ချိန်မှာအိတ်အော်ပါဗျာအေးဟောပါအဲကိုကိုပြောရေးချမ်းမာရေးကြီးဆိုင်ပါလေဟုတ်ကဲ့ပါနော်ကောင်းတယ်မျိုးတောင်းလိုက်ကောင်းခုတယ်တမျိုးလေးနော်ဆရာကောင်းတယ်ဩပါဗျ9 8ပါမျိုးလေးတော့အမှတ်တက်ပါလားဗျာနော်9 8ပါဗျာအကွဲလာကြည့်နေတဲ့19တန်းပါပါနော်အားလုံးကျေးဇူးတင်ပါတယ်ကျန်ကောဆိုတော့ဘယ်ကခုမှမြိုင်လာတာကနော်မျိုးလေးတော့တမတ်စတက်ပါပြီဗျာကျွန်တော်လမ်းမညွန့်တယ်ဦးဗျာနော်ကျွန်တော်တည်ရအဲ့ဒါပဲကြည့်ကိုအောင်ရေကျေးဇူးပါကိုရေနော်ကိုကြိုက်တဲ့ဇာသမားကိုအားပေးလို့ရတယ်အထစ်တို့မလာပါဘူးဗျအထစ်တို့မအားလို့ပါကျွန်တော်အဲ့လိုလမ်းမ9 8ပါ9 8ပါစားပစ်ချိန်မှာ8 9ပါဗျကျွန်တော်ကပလူရဲ့အထောင်မှားရင်းမှုနဲ့တူကပလူဘက်တမှတ်ပေးလိုက်ရတယ်နော်ဟုတ်တယ်ကိုဝင်းကြီးလွင်ညအားလုံးမင်္ဂလာပါဗျနော်ဘာကျော်ချင်းကြီးကိုအကုန်လုံးမင်္ဂလာပါဗျအဲ့နိုင်ပါတစ်မလုံးကောင်းတယ်အဲ့နိုင်ပါဘာလို့နိုင်မတ်တူပါနိုင်ဩပါဗျာနော်အမတ်တူပါကြီးအမားသိခံလုံးရတော့ဗျာဒီပွဲတွေကနော်အမတ်ကသူတွေကိုရင်သွားနေရဗျာနော်အရင်မခွာဘူးဒီပွဲတွေကနိုင်ဩပါမျိုးလေးကြောင်းလိုက်လဲကောင်းပါတယ်ဘာကြီးမျိုးလေးတက်လို့လဲကောင်းပါတယ်ဗျာဘာကြီးတို့တက်မှတ်ပြီးလဲနော်နိုင်ဩပါဟုတ်တယ်ကျွန်တော်တော့မျိုးလေးကိုတော်ကြိုက်တယ်ဗျခေါမိုးမိုးထားပါတယ်နိုင်ဩပါဟုတ်တယ်ဗျမမခံလာရတယ်လားဒီထက်တယ်ကိုနော်လာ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 ကိုကိုနော်လာတက်လို့ရအားပြဒီမှာကိုကိုလာလိုက်ပါအားပြရတယ်အေးပြအကိုရှိနေကဲ့ရအကိုရှိတာကတ်ထိုင်ရနိုင်ဩပါအမတ်ဒူနိုင်ရအမတ်ဒူကြီးလို့ကောင်းတယ်ပွဲနော်ပို့ပြီးတော့မြန်တယ်အမှားခံလို့မရတော့ဒီပွဲတွေကနော်ပထမပိုင်းမှာကြတော့နော်ဝင်နေဘယ်လိုပြောမလဲကွင်းစိမ့်တာလည်းပါတယ်နှစ်ဖက်လုံးကဒါကွင်းကအစ်စ်မှာခက်ရတာနှစ်ဖက်လုံးကနော်သူ့ကိုကိုကွင်းတာမရှိဘူးရုံးနေရတာမှဟိုကွင်းရလဲအသားမကျသေးရဆိုတော့အောက်မှာဖြွာနေရမြေကြီးတွေကလိုက်ရတာအဆင်မပြေဘူးဗျာနော်9 on မျိုးလေးစားပစ်ပါ9 on ပါဗျာမျိုးလေးစားပစ်တည်တယ်ဗျာနော်ကပ်လို့စားပစ်ပြန်ရပါ9 on ပါဗျာအစိုးရမပြောဘူးဒီကနေ့လိုင်းတော့မကျဘူးဟုတ်တာသူ့ကလည်းနားလည်းပါ
ိုင်းခေါ်ပါလုံးပန်းပွဲပုံများမမြင်ရဘူးတဲ့မမြင်ရရင်ကျွန်တော်ဘယ်လိုလုပ်ပြရမလဲနော်အားလုံးအစဉ်ပြေတဲ့ပြရဝင်းကြည့်ပါနော်39တို့ရောအာကာပြန်တို့ရောရွှေချင်းလုံးတို့ရောနော်ဒီမန်လေးပြတွေအကုန်လုံးပြပါတယ်ကျွန်တော်ပြပါနိုင်အောမတ်တူပါဗျာနော်ကြောင်းလိုက်စားပဲပြောင်းထုံးမယ်ဗျာနော်ကြောင်းလိုက်စားပဲပြောင်းထုံးမယ်နော်နိုင်အောပါဝေးပါလေဗျစားပဲချိန်ပါငါလက်မကွဲလို့ဝေးပါဗျာနော်နည်းနည်းလေးပါပဲသေးတော့မြင်စားခွင့်လို့ပြဟုတ်တယ်ဒါကွင်းကအသားမကျသေးဆိုဟိုတက်ဘလိုပဲကစားသမားလည်းတက်ပြန်လိုက်ပြန်ပြီးကြာပန်းရောက်ဆိုပေမဲ့ကွင်းကတော့ live share လည်းမတွေ့ဘူးကွင်းကလည်းမခက်ဘူးသူကွင်းမှာဒါအခုမှသင်ချာလို့ရတာကွင်းကွင်းနဲ့ဆိုတော့ကွင်းကမပြီးသေးပါဘူးကွင်းကဒီတက်ကောင်းပါနော်ထက်လို့ပါဟိုရတဲ့ကတိုင်းတက်ဘူးသူကကွင်းတော့ကောင်းအဲ့ဒါကြောင့်ပူကြည့်ရမယ်နော်။ညအရမ်းအစဉ်ပြေပါတယ်အားလုံးပဲနော်ကိုအောင်လေး။ဟုတ်ပါအထွေမပါဘူးနော်။ဦးရဲ့ဦးရဲ့ဟောမတူထဲမှာလားဒီရောက်ဖို့တူထဲမှာလားဦးရဲ့။ကိုအောင်ဦးရဲ့မနော်။နိုင်အောပါဗျ။ကျွေးရေကုန်းပါပါမန္တလေးနော်။နိုင်အောပါပဲ။စားပဲချိန်ပါနိုင်အောပါအမှားမခံအောင်ဗျနော်အမှတ်တွေကနီးလာပြီနော်။ဒီမှာတော့မန်လေးမှာတော့16မှတ်ဂိမ်းမှာ15မှတ်ဂိမ်းမှာမဟုတ်ဘူးဗျဟုတ်လိုင်းမကောင်းလို့ဖြစ်မှာပါကွယ်နော်အဲ့လိုသူ့ဘက်မှာလည်းလိုင်းတွေအဆင်မပြေလို့မြင်ရတာဖြစ်မှာပါနော်ဖြစ်တတ်ပါတယ်ဗျဟုတ်ကဲ့ပါ share ပေးပါကျေးဇူးတင်ပါတယ်ကောင်းဟာတပေကုံလက်ထောက်လာတယ်ကောင်းပါလေဗျနော်ကြောင်းတိုင်နော်ပါဝါရဲ့လုံးလိုက်နိုင်ထားလားဆေးရလဲကောင်းတယ်ဟုတ်တယ်ကိုတို့မျက်လုံးတအားကောင်းတယ်နော်ကျေးဇူးဦးရေနော်ဒီကွင်းလောက်များတယ်မှာကောင်မလေးတွေရှာပြီးတော့အဝါနဲ့ကောင်မလေးတွေဆိုတာနော်ကျွန်တော်လည်းရှာတယ်ပေါ့လေကွင်းကလိန်မောင်ရောင်ကအဝါလားလေငိုသူတို့ကတော့အဝါရောင်ပဲမြင်တာနော်မင်းတို့လည်းမြင်တတ်တယ်လို့နော်အဲ့မှာကေပါအဝါဆိုးထားသေးတယ်လိုက်ရှာတယ်မတွေ့ဘူးငါတော့မှအခုမှတေချာကြည့်မိရေနော်မင်းတော်တော်မျက်လုံးအားကောင်းတယ်မင်းကိုချီးကျူးတယ်ဟုတ်ကောင်မလေးကိုမြင်လို့ပြောတာအော်ပန်းရောင်မို့လိမ္မော်ရောင်ဟုတ်ပါတယ်အဲ့ကြောင့်ကိုပြောတဲ့ပန်းရောင်ကြောင့် like ရမတွေ့ဘူးပန်းရောင်တော့မရှိဘူးလိမ္မော်ရောင်လေးပဲရှိတယ်လိမ္မော်ရောင်တပင်ကခွေရောင်နဲ့လိမ္မော်ရောင်လေးကဘသူလဲဘယ်ကလဲကွယ်ဝါရောင်မို့လိမ္မော်ရောင်ကြီးလေးနော်တောင်းကြတာလားဟုတ်တယ်ကိုတောက်တော့ကြွတရေတွေနေတောင်းရောင်ပါလေလဲကျွန်တော် like ရမတွေ့ဘူးညကျွန်တော်တူတူပဲတောင်းကြရဲကျွန်တော်တို့ရဲ့ခဲခဲချင်ပါတယ်ရရကားပါတယ်ဟုတ်တယ်ကိုအိမ်တဲဆိုရင်ခုမှတွေ့တယ်ဗျာတော့ကြိုက်နိုင်အော်ပါဆရာလေးတော့ဟုတ်ကဲ့ကျွန်တော်လိုက်တွေ့မှုပါတယ်နော်ဒီကွင်းမပြီးခင်တော့ကွင်းကမပြီးသေးဘူးအလုံးစုံနော်နိုင်အော်ပါဟုတ်ပါအဲဝဝပူပူဝဝပူပူလေးမတော်တော်ဝရတာနော်တိုင်းရရှယ်လေးများလုတ်ပေးနော်အပေးတယ်ဆိုရင်နိုင်အော်ပါကဘလူးစားပဲပြောင်းထိုးပါကြီးနိုင်အော်ပါโอ้ก้าวมาเลยครับนี่ขนาดเลยก้าวเนี่ยก้าวเนี่ยเปียพอวาเนี่ยไล่ปุ๊บท่าเนาะจ้องได้ก้าวเลยครับไฟเตอร์ลาวโลยาล่ะยาบาเลยเนาะแล้วกวยนี่จ่ายลาวโลยาได้กวยတော့ไม่ยาတော့ไลท์ออฟอ่ะไลท์ออฟอ่ะโหเจียอ่ะบีจีปุ๊บเนี่ยโยเลซาเวป่าวอะไรอ่ะเนาะแกบลูละไลท์มาသားသားရမ်းမြင်တတ်တာပဲเนาะမျက်လုံးစွမ်းအားတွေရမ်းကောင်းတယ်မက်ကလေးနဲ့လည်းเนาะဟုတ်ကဲ့ပါ share ပြီးတော့အဲ့တော့ကျေးဇူးတင်ပါတယ်ဗျာเนาะ left 9မှာလိုလိုတမတ်အတာနဲ့ဥဆောင်နေပါတယ် left 9မှာနိုင်လက်ပါနိုင်လက်ပါဗျာဟာကျွန်တော်ပြေပြနှာဘူးတွေဒီຢာကြီးပဲမပြောပါနဲ့เนาะချင်းပွဲလေးအာရုံစိုက်ပြီးကြည့်ပြီးပါအာကိုတလေးကမမရှိတယ်ကျွန်တော်အောက်ရှိတယ်မှာမမြင်ရလို့ခံကြည့်နေတော့ကြောက်သူအားပေးနေကောင်းပါလေဗျခရိုလက်ကံပါနော်ကျောင်းတက်ခရိုလက်ကံပါနော်
တန်းစီဘာမေးတာလည်းမသိဘူးနော်ကွန်မန့်တွေကများတော့ကျွန်တော်မမြင်လို့ပါနော်မြင်တဲ့ကွန်မန့်တွေကျွန်တော်ဖြည့်ပေးတယ်ဗျာနော်ကျောင်းသားနဲ့ရှင်းလေးစစ်ကြည့်တာမယ်အဲ့လိုတော့မပြောတတ်ဘူးဗျာနော် let night မှာ let night မှာပိုက်တိုးတယ်ဗျာမျိုးလေးမျိုးလေးတော့တော်တာဟုတ်တယ်အဲ့ပွဲကမဖြစ်ဘူးဗျာနော်2 3ပေးထားတာနော်9 လက်ပါ9လက်ပါလက်9ပါဗျာလက်9ပါကောင်းမှာပေါက်သွားတယ်ဗျာနော်ကောင်းပါလေနောက်တမန်ထက်တက်တယ်ဗျာနော်မျိုးလေးတို့2လက်ပါ2 9 1 9ပါဗျာ sorry ပါအော်တန်းတော်ဦးဟုတ်တယ်မင်းမပြောတော့ငါမပြောတော့ဘူးငါခေါ်ပေးနာခေါ်ပေးလိုက်ရမလားအဲ့ကောင်မလေးငါပေးနိုင်ပါချစ်တဲ့နှလုံးသားပါလားတဲ့ဟုတ်တယ်ဗျာအကိုတို့ကချစ်တဲ့ကျွန်တော်အကိုတို့မျိုးလေးအပြစ်မများဘူးဗျာနော်မျိုးလေးကောင်းနေရမျိုးလေးစပစ်ကအလုံးလုံးနေရနော်နောက်ပွဲတွေကဆက်ခံမှာနော်ခဏနားပြီးတာနဲ့ open ပွဲတွေနော် 19 မှာနှစ်မှတ်တာနဲ့ဥဆောင်နေရကြ9 11ပါလေ9 11မှာ9 1ပါဗျနောက်ရတော့ငတ်တာကြောင်9 1 19 11မှာဟုတ်ကောင်းပါလေဗျာဘယ်နဲ့တင်တာလဲနော်လက်ဝမ်းမှာလက်11မှာအရေးခွေးမှုအတွဲလဲဆော့တော့ဆော့လို့ရပါတယ်ဒါပဲလေပြောတယ်ကတည်းကဖြစ်နိုင်လားဖြစ်တော့ဖြစ်နိုင်တယ်ကနော်ဒီဘက်ကလည်းဆော့လာပဲတရေခွေးကြီးတရေတော့လည်းဆော့လာအလုံးကတော့ကျွန်တော် 11 over ပါဗျာနော်အမှတ်တူပါပြီဗျာနော်ပိုးရတော့ပို့ပြီးတော့ကြည့်လို့ကောင်းပါဟာမိုးလေးတက်မှုဆိုတော့ကျွန်တော်မမြန်တော့လေမိုးလေးတက်မှုဆိုတော့ဆာပင်ရိုးရိုးလုံးလို့တာသူကခံခတ်လို့ရတာပဲကျွန်တော်ဒီကပြောပြတာလေမရဘူးဗျာနော်တော့လည်း share လို့မရတယ်ဟမ်ချင်းနေမကောင်းလေသူဒီကနီးရမလားဂျာနီကန်နဲ့တိုင်းမကောင်းဘူးဗျာတိုင်းမကောင်းဘူးတိုင်းကတရေပါလားတရေမပါပါဗျာဟုတ်ပါအလေးဘန်အော်ပါဗျာနော်1အော်ပါအမှတ်တူနေရဗျာဒီချိန်မှာနော်ကျွန်တော်လည်းကင်မရာကိုမင်္ဂလာပါနော်ဟိန်းထက်ထက်ကျွန်တော်ဘူးအမမလိုက်ထားပါဘူးပိုင်းမြန်5ဘိတ်ညစ်ပါဟုတ်တယ်ဘိုင်းစားပစ်လဲလှုပ်လှုပ်တယ်မျိုးလေးစားပစ်လဲလှုပ်လှုပ်တယ်ဗျာတင်ရမယ်1အော်ပါရှိပါစီးနှန်းရှိပါဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်ပါ11 over ပါဗျာနော်ပွဲကောင်းပါပြီဗျာဟုတ်တယ်ဗျာနော်ဘာကြီးပြောခဲ့ဗျာပြောပြီနော်ဘာကြီးပြောခဲ့တယ်ဗျာနော်ပြောပြီဆိုလည်းသူမပြတ်တော့ဗျာနော်ပြောခဲ့ပါနော်ဒါတော့မှဘာကြီးမပြောဘူးဗျာဘာကြီးမပြောဘူးဗျာโอเคมาเลยโอสิดูเอาเองดูก็เจอแล้วโคเลสเลยคุยกันมาเลยအားပေးပါအားလုံးပဲနော်အကိုအေးတဲ့အားထင်းတဲ့ဘယ်လိုလဲပဲအားထင်းလဲဆိုရှင်းမရဘူးနော်ဟုတ်ပါဘူးဟိုဆော့မှာမဟုတ်ဘူးရှင်းလို့မရမရှင်းပါနဲ့အကိုကြီးနော်မှတ်တက်ပါတယ်2 1ပါ2 1ပါဗျာနော်မျိုးလေးစားပဲလှုပ်လှုပ်တယ်ဗျာနော်စားပဲပေါက်ပါတယ်မျိုးလေးဒူဝမ်စားပဲချိန်မှာဂျာနီကမှာတရားဟောမလို့ကိုတရားရက်ဆက်တယ်ဗျာ
1 2 ပါဗျဟုတ်တယ် only me နဲ့ share ထားတယ်ရအစင်မီလာနဲ့ share ပါဗျအားလုံးပဲနော်တော့ပါကိုအစင်မီလာကြည့်ပါနော်ကဲကွာရွှေလည်းမရှိဘူးပြောင်းလဲပြောင်းနေတိုင်းပဲလားဘယ်ဆာရွှေချင်းလုံးပေးကိုလည်း like and follow လေးလုပ်ပေးပါတော့နော် share ပေးပါအများများကောင်းတယ်ဗျာမျိုးတို့ချင်းဖန်โอ้ကူအောင်ပါဗျာနော်အမှတ်တူပါ ਈ နော်ကျောင်းလိုက်တစ်လုံးစမှားတယ်ဗျာနော်မျိုးလေးပုံမှန်ထောင်လင်းရတိုင်းပဲထားပါဦးအခွဲချင်းထောင်ချလိုက်ကိုမင်းကနေမကောင်းတော့ပါတယ်နော်ကိုမင်းကပါတယ်ကိုမင်းကနေမကောင်းတော့နားယူနေပါညာလူလူအောင်နဲ့သွားတာလို့ဒါဆိုတော့အချိန်မှာချင်းပွဲကကိုအကမပြောတယ်ဗျ။ကျွန်တော်ကျတော့ကိုတောက်တော့ဆိုခွဲချင်းနေကြကျွန်တော်ချင်းသွားချင်းလာကြရှုပ်တယ်။သူကရှုပ်ချင်းလေးလေးပဲ။သူအော်မတူပါ။ကောင်းတယ်ဗျာမျိုးလေးဖန်ထားတယ်။သူဟောင်းဟောင်းကောင်းတယ်ဗျာအဲ့လုံးကနော်။ကောင်းလိုက်ဈာထဲကိုကန်ထည့်သွားတယ်နော်။မြောင်တော့ဘာမှမလှုပ်တော့မလှုပ်နိုင်ဘူး။ဘေးကိုရောက်ရောက်နေတယ်ကြည့်ဆိုရေဗာမေးတာလည်းမသိဘူးကျွန်တော်ကဒီဘက်မှာလည်းအလုံးလုံးနေလို့ကြာနော် sorry ပါအားလုံးပဲနော်မေးတာလည်းမဖြေတာကြော်သွားတာတော့မဟုတ်ဘူးနော်ကျွန်တော်တွေးတဲ့ဟာလေးဖြေပေးတယ်ကြာနော်ဟိုတော့လာတော့ကြာဟိုပဲပြောကြာကြက်ပြန်ကြာမမေးဘူးပဲနော်ကိုကအတန်ကျွန်တော်အတန်ကြည်တာမဟုတ်ကျွန်တော်အတန်လုံးဝပြတ်သားရတယ်လေဒူအော်ပါဟုတ်ကဲ့ပါဟုတ်ကဲ့ပါအားလုံးပဲအားလုံးပဲ sorry ပါနော်ဒီလိုဖြစ်သွားတယ် limit တက်တာဒါ limit တက်ပေါ့တွေ့ဩပါဟုတ်ကဲ့ပါတော့ကျေးဇူးတင်ပါတယ်နော်တီရှူတွေအားလုံးလည်းကျေးဇူးတင်ပါတယ်ရေကျေးဇူးတင်ပါတယ်ကျေးဇူးရှင်ကျေးဇူးပါတယ်ရေကျေးဇူးတင်မှာဝင်လို့ဆိုကျေးဇူးပါအဲ့ဒါမျိုးလည်းအနေလုံးကြီးပေးရင်းနဲ့ဆက်မှတည်ရဟုတ်တယ်16မှတ်ဂိမ်းပါဗျာနော်တွဲဩပါ၄မှတ်လိုသေးရဲ့ဗျာနော်တစ်ဖက်လုံးကမှတ်တူပါဘာကြီးဖြတ်ပြက်ကောင်းတယ်ဗျာဘူးနေဖန်တာဟောနည်းကွေးပါဗျာနော်လေဝေးရဲ့ဟုတ်တယ်ဘာကြီးလဲဘူးနေနေပြန်Well, over. Boy, come on. Come on, come on. Come on, come on. Well, over. မျိုးလေးစားပါ Well, over. မျိုးလေးစားပေးပါဗျ။ဟောင်းလေဗျာ။ Oh, wait. စားပေးချိန်မှာတွဲဩပါဗျ။ဘာလုံးကြောင်လဲထောင်လာရဲ့ဘာလို့ကွင်းတက်ကတော့တိုင်းပါပဲဘာလို့လဲဘယ်သူမှမခတ်ထားဘူးဒီကွင်းကဟုတ်လားတူလဲကြောင်လို့ကိုလည်းကြောင်ရတာပဲဒါပဲဒီထက်မိဘူးကဒုတိယလုံးတင်လာရဲ့ဝါးနေရ line မကောင်းလို့ဖြစ်နေပြီဗျာเนาะကျွန်တော်တို့ရေเนาะဟိုအစီပြေတဲ့ line ကနေကြည့်ပါကျွန်တော်တို့ကဝါးနေပြန်ဝါးအစီပြောင်းလွှင့်ပေးတာเนาะကိုမေးကိုပြီးဖြစ်နေရတဲ့ဘယ်သူပြောရလဲမသိဘူးကျွန်တော်ပြောတာတော့မဟုတ်ဘူးเนาะကိုပြောရကိုပြဿနာကိုရှင်းเนาะစနမစနမဘာဆိုတော့စားပြပါဟုတ်တယ်တွဲနေကြမှာစီပြရပါချင်းသမားတွေကနော်ဘလောက်ကောင်းတဲ့လူပဲဖြစ်နော်တွဲနေကြမို့လို့ကြောက်ချမ်းတရားမသိအစီမပြေဘူးစတိတူပါတိတူပါဗျဥပြောင်းထအော်တယ်ဗျာနော်ကောင်းနေအမှတ်တက်သွားတော့ဥပြောင်းထအော်တယ်ဗျာခမောင်ကြီးနဲ့ထအော်တာဆိုတော့အောက်ကနေတခုနဲ့ထိုးလိုက်လို့နေပါဘောအောက်ကနေထိုင်နေရဆိုထအမလုံးနဲ့ထိုးလိုက်ရဖြစ်နေမယ်နော်မျိုးလေးမညံ့ပါဘူးဗျာနော်ကောင်းပါတယ်ဗျာ3မှ12မှဘာဆိုလားစားပြပါ
match 3 match ပါ 2-3 ပါဗျ 16 match game ပါနော်ตัวเอตะดีว่ะဟုတ်တယ်လူလူအောင်နေမကောင်းဖြစ်နေဗျလူလူအောင်เนาะလွမ်းများလွမ်းတာကြာရတာเนาะသူ့မိမောင်ရန်ကုန်မှာထားခဲ့ရဆိုတော့ဝေးပါပါတယ်ဗျာမျိုးလေးဆက်ပဲ 3-2 ပါ 7-3 ဆက်နေပါဗျမင်္ဂလာပါအားလုံးပဲเนาะတိုင်းတော့ကြာပါဟုတ်ကဲ့မင်္ဂလာပါဗျ 7-3 မှ 12 မှဘာဆိုတော့ဆောက်ဟုတ်တယ်ကိုပဲတော့ဘယ်ကိုင်းတော့ပြဖက်ပဲပြင်းနေဘယ်ရောက်ဝိုင်းလဲကောင်းတော့ဟာ။ဟိုးလိုက်ပြီရော။ကောင်းတယ်။ကျောင်းလိုက်ရတယ်လက်ခိရတော့ရန်ကောင်းတယ်။ပြင်းပြီ။ခိတော့တူပါရဲ့။ကောင်းတယ်ဗျာနော်။ကျောင်းတိုက်ချက်လိုက်ခိတာကျွန်တော်ကတော့ကောင်းတယ်။အဲမင်းကောင်တဲခွင်းပါနော်။တဲခွင်းတော့ဒါတဲတွေကတိတ်မညက်သေးလို့။ 12-30 ပါ။ 2-3 ပါ။ All right.ตาเวป่าวเลยครับเนาะตีออขึ้นซะบาเนาะตีออบาฉันอยากจ้าไม่อยู่ได้บ่โหดครับแต่ปรมาตะเปาะเนาะตีออบามาล้วนเนี่ยแล้วฉันชิงกล้วยมาล้วนเนี่ยบาตีออเลออตีออบาအားလုံးမင်္ဂလာပါဗျာနော်နောက်ပွဲကတော့ပိုကြည့်လို့ကောင်းမယ်နောက်ပွဲက open ပွဲဆိုတော့နော်ညံ့ပဲပို့ပြီးတော့နောက်ပွဲလမ်း90ဒီမှာပဲဟုတ်လားအဲ့ဒါပို့မတင်နဲ့ဟုတ်ဘူးလမ်း90ကတဲပွဲကြီးတဲပွဲပါအဲ့ဒါကဘလူးတော်စင်ပွဲနောက်ပွဲကဒီမှာပဲတပွဲတည်းမဟုတ်ပါဘူးနော်နောက် open တပွဲကျန်ပါသေးတယ်တပီအပါဟုတ်တယ်ကိုကြီးအားနာပါရဲ့နော်အပိရဲ့အတွက်ဘီလဲကုံညာ wifi လေးတက်ထားပြန်နော်နောက်ဆုံးကျွန်တော်လည်းဒီလိုပဲ wifi မရှိတော့ရောက်လိုက်ရမှာကို wifi နဲ့ကိုလွတ်နေတယ်အင်တာနက်ဈေးတွေတည့်ရတိုင်းပဲနော်ကြည့်ရလူတွေအားလုံးကိုကျေးဇူးတင်ပါတယ်နော်တတိအော်ပါတတိအော်ပါဗျအဲ့ဒါအောက်ချေနေတယ်ဆယ်လောက်ခိုင်းမောခေါ်လာပါတယ်ပွဲတည်းမဟုတ်ပါဘူးနော်ဒီလူအားလုံးမင်္ဂလာပါနော်ဟုတ်တယ်ကျွန်တော်ယောက်ျားမယူသေးဘူးဗျနော်ခဏတော့ယောက်ျားယူဖို့စဉ်းစားတာဒီကိုတက်ပြီအဲ့ကိုလင်းတော့အရန်နောက်တာနောက်ဘွားကြီးချစ်မဲ့လို့အဲ့ဒါတော့မသိဘူးဗျနော်သူလည်းလုံးကုလုံးနဲ့သူရှိကြမယ်ဒီမှာလည်းနောက်ပွဲကကြောင်းလိုက်တော့ပို့သားမယ်နေပါပါကိုလို့တားတယ်ထင်းတဲ့ဘက်ကနေပြောဟိုက်ဆိုင်လည်းလည်းလို့ကိုလို့တော့အားပေးလို့ရတယ်ဗျာနော်နိုင်မယ်ဟုတ်တယ်လိုင်းမကောင်းရင်တော့ပြန်ထွက်ပြီးကြည်ပါနော်ကျွန်တော်ကတော့လိုင်းကောင်းတယ်ဗျာနော်ဟုတ်တယ်လိုင်း wifi တက်ပေးမယ်နော်ကျွန်တော်73မှာနံပါတ်ချက်ပေးပါနော်ကေပီကနေဆိုတော့ပို့ပေးလိုက်ပါ wifi တက်ပေးလိုက်မယ်နော်နောက်ပွဲလေးပိုက်မြင့်လောက်ပါပဲစားပဲချိန်ပါတတိအော်ပါဟေးနာနာပိုင်ဟေးဟုတ်တယ် orange color လေးကအလုပ်ပြန်လို့ရနော်တတိအော်ပါအမှတ်တူပါစားပစ်ချိန်ပါဗျာနော်အမှတ်တွေက gain point ကိုနီးကပ်လာပြီဆိုတော့နော် view ဆက်ရတယ်ဗျာနော်ဘာဆိုလားလဲတက်တက်ပြလို့အဆင်မပြေလို့နော်ညီတက်တက်ပြနေရကိုင်းမှာလဲကိုတယောက်တည်းလွှင့်ရတာမဟုတ်နော်အားလုံးပဲညီတူမျှတူအဆင်ပြေအောင်လွှင့်နေရညီလေးတို့အဆင်ပြေအောင်ကြည့်ပါနော်တိုက်တဲ့အပိတ်တွေအများကြီးရှိပါတယ်နော်တဲ့တဲ့ပိတ်ကဝင်ကြည့်လို့ရတယ်နော်ဟုတ်စားပစ်ပေါက်သွားတယ်ဗျာနော်ဟုတ်3ပါဗျာเนาะဟုတ်ပွိုင်ရပါပြီเนาะဘာကြီးကတော့ဟေးဆိုပြီးတော့တထိုးတော့နဲ့16မှတ်ကြီးဆိုတော့ဂျန်တွေ့နေတာတွေ့ရတယ်ဗျာเนาะတမတ်3ပါဗျာတာဝါကြီးဗျာเนาะဘာကြီးတို့ကတော့ဟုတ်3ပါဒီမှာ16မှတ်ကြီးဆိုတော့เนาะကောင်းတယ်ဗျာဝိုင်းပြေးပါဗျာနော်ဒီလိုလေးလေးတွေပြ
အကြီးကတညတော်တော်နဲ့ကျန်တွေ့နေတယ်လို့ဥပြောင်းလဲဟိုပါနေထရခုံနေတာနော်ဥပြောင်းထုံခုံတာမဟုတ်သူကကတော့ကနေရခုံဦးရကနေတော့အောက်ကနေပဲဘာဖြစ်တယ်လဲနော်အောက်ကကြီးကကျွန်တော်မသိဘူးကိုမင်းရေနော်ကြီးကမသိဘူးသူတို့ဘယ်လောက်ကြီးဖြစ်တယ်လို့ပါတော့ကျွန်တော်မသိဘူးဗျ point 3ပါ point 5မှာ73မှာပါဗျာနော်ဘာလို့ထမင်းလာလက်မဲ့ထမင်းကြိုက်ရသွားပြီပေါ့နော်ဟိုက်သာဒီကတိပွိုက်လာตะดี้ป่วยมาโอ้มาเลยครับโยเล่ซ้ําไปตะลงบายิโอป่ะบาเลยครับเนาะป่วยครับป่วยมาป่ายนี่งาเป็น2บาครับเนาะปาต้าออกขันมาโยเล่ก็เลยแม่ก็ละแม่ยาชิบายครับเนาะโอ้ป่วยครับโยเล่ตะไนต้องจ่อไว้นะตะไนจ่อไว้มาจ่อแล้วพี่ตะไนจ่อแล้วสิครับโอเคมาဟုတ်ပွိုက်ပါပွဲကကြည့်ကောင်းနေဗျာနော်ဟုတ်ပွိုက်ပါပွိုင်းတူဂျူးတစ်ခါဆင်းမယ်ဗျာဘာလို့ပြန်ကြားပြန်ဖြစ်နေဗျာနော်ဟုတ်ပွိုက်ပါကောင်းနေဗျာလိုလေးစားပဲနှလုံးစလိုက်ပေါက်နေတာနော်ဟုတ်တယ်ခွင်းတရမပြီးသေးဘူးနော်ဒါဒီနေ့ပွဲလေးဖြစ်အောင်လုပ်ပေးတာနော်ခွင့်တရမပြီးသေးပါဘူးစောက်လက်ဆပဲရှိသေးတယ်နော်ဒီနေ့ကရွှေချင်းလုံးရဲ့တပိတ်တိုင်ဖွင့်ပွဲနဲ့နာကိုင်းလေးမှာချင်းပွဲလေးမှာတင်ပြီးတော့ဖွင့်လိုက်တာနော်ဂျူးစင်းပါပြီဗျချောင်းမတ်စင်းပါပြီဗျနော် left over left overမတူတာတူတာမတူတာဒီပါရိုးလေးစားပဲကောင်းတယ်ဗျာနော်တကယ်အလုပ်လုပ်တာနော်ကက်ဘလူးကိုချင်းဝင်ချင်းပြနိုင်ပါလေဆိုတော့ကက်ဘလူးတော့မျိုးလေးစားပဲအလုပ်လုပ်တယ်ဗျာနော်ကျန်တဲ့လူတော့မပြောနဲ့လက်ဂျူးတစ်ခါပါနော်ဦးစင်းသွားပြီဗျာနော်ချောင်းမဲ့လက်တော့ပါပေါင်းပါဗျာဘွဲကကြည့်ရအောင်တန်တယ်ဗျာနော်let over ဝေးပါတယ်ဗျဝေးပါတယ်ဗျเนาะမျိုးလေးစားပဲနှလုံးစတိုက်ပေါက်သွားတယ်ဗျเนาะမျိုးလေးစလစားပဲနှလုံးစတိုက်ပေါက်တယ်နဲ့အတူ let over ကြီးဆင်းသွားပါပြီဘာဆိုလားစားပဲပြန်ထုတ်ပြဟုတ်တယ်ထိုင်းမှာကြည့်ရလေပိုတန်တယ်เนาะ wifi နဲ့ကြည့်ရတယ်ဟုတ်တယ်ဟောပါတယ်ဗျာဟိုဘိုက်စပ်ပြထားတယ်ဝမ်းလပါဘိုင်တို့အမှတ်တမတ်ဆရပါပြီနော်ဂျူးစင်းပြီးမှတမတ်ဆရတယ်ဝမ်းလပါအဲ့မဲ့သူစားပြီးကောင်းပြီးတော့တဲချင်းလေးတွေပြန်ဆန်ပြန်ဆန်သွားတော့ကောင်းတယ်စားပြတ်တကယ်ကောင်းလားဟုတ်လေးကလေးလုံးပြီပါအကြည့်ရလို့တန်ပါလားဒီပွဲကနော်ဂျူးစင်းက16မှတ်နော်အားလုံး22မှတ်အောင်ကြည့်ရတယ်လက်ဝမ်းပါလောက်ဝမ်းပါကျွန်တော်အမေကရေမခတ်ခိုင်းဘူးပြကျွန်တော်ဘာလို့လဲဆိုအိမ်မှာကျွန်တော်ရေဆက်ချိတော့လေကျွန်တော်ရေခတ်ဖို့ပဲရတယ်ချင်းကောက်တော့ရပါတယ်ဟုတ်တယ်ကိုဖိုးညံရေကျွန်တော်မန်းကလေးရောက်နေပါတော့ဝမ်းလက်ပါဝမ်းလက်ပါအဲ့စင်ကာပူကပြန်လာမကြသေးဘူးကနော်အခုမန်လေးပွဲရှိရဲဆိုတော့ဒီမန်လေးပွဲကိုကျွန်တော်လာလာပါချစ်လို့ရတာမလေးရှားချစ်လို့ရပါတယ်နော်ဟုတ်တယ်ပါအကုန်လုံးချစ်လို့ရတယ်ဝ
วันละบาวันละบาไอ้ซาเวปะบาเลยอ่ะเนาะမျိုးလေးကိုပြန်ပြီးတော့ဟုတ်ကဲ့ပါအလုံးဘေးကုံကဂျိုနဲ့အောင်လဲကြာကြီးကြာတော့ဘာဆိုလားဘာဆိုလားဆိုတော့အခုတို့ကုံနဲ့ကြားလေးရနေပြီးတော့เนาะဂျင်းနဲ့လိုက်ပါเนาะပွဲကောင်းလေးတွေကြည့်ရအောင်เนาะပါပြီးတော့ ကျွန်တော်ငကိုလေးဖြူတာကိုမမောင်းရေးတာရေးရအောင်ရွှေလိုဝင်းနေအခုတရေးတောင်ရသွားလာမသိဘူးမင်းတို့3လက်ပါဖောင်းသွားတယ်ဗျာကြောင်းတိုင်နော်ဟုတ်ပါဘူးဗျာနော်အေးအမေတဲ့မင်္ဂလာပါဘုရားရှင်ပါရေးနေတယ်ဘုမမအားမလို့ဘုရားရှင်ဒီလက်ဘောပွဲတွေပဲဆွတ်လောင်းမနေနဲ့ဘုရားရှင်3လက်ပြသွားပြီနော် 3လက်ပါဗျတကယ်သမေးစာကြီးပြန်ကြည့်မယ်တရားကျွန်တော်ကမန္တလေးကိုရင်ရောက်နေတာဗျကျွန်တော်ဗတ်ရှိပါတယ်နော်ဒီနေ့ဆိုရှေ့ရှိပါတယ်ကျွန်တော်လဲကျွန်တော်ကိစ္စတွေကျွန်တော်ရှိပါတယ်ကျွန်တော်ပထမရန်ကုန်ပြန်ဆင်းလို့ကျွန်တော်ဆရာမန္တလေးမှာပဲစောင့်နေဆိုတော့ကျွန်တော်စောင့်နေတာကျွန်တော်ဆရာတကောင်းနားထောင်ရနော်ဟုတ်တယ်ဗျနေနှစ်ပတ်လောက်ကောင်းတယ် ไปซาไปแล้วเนี่ยเลยမျိုးလေးซาไปก็เลยอกว่าเยเว้นออกมาแล้วว่ะนี่ดีจ๊ะๆทุ่งหน่อยเลยครับ3ละบา3ละบาครับเนี่ยครับ3ပါလက်3ပါဟုတ်တယ်အားထက်မလာဘူးเนาะအားထက်တော့လုံမအားလို့ပါတို့ရောရောင်းမှာလဲပွဲတွေရှိရတယ်အေးပါတို့ရောဖုန်းနဲ့ကွန်ပျူတာအသားဘူးတို့ပုံမဲလဲဆိုကျွန်တော်ပုံမဲတယ်ဗျာเนาะအေးတယ်ဗျာเนาะဒေတာပက်ကိတ်နဲနေတယ်ဆိုတော့အကြောင်းလေးကိုမြန်မြန်လေးပွဲပြီးပါလို့เนาะ 3ละ3ละเซวาเนาะกองเนี่ยโดนนี่เพิ่นน่ะเดเต็มไปได้ละ3บาละ3บาเว้ยเอาเลยเสียละครับเสียละครับเนี่ยเอาดู ဟုတ်တယ်ဆရာလေးအဲ့ဒီကတော့အလူပွဲတက်ပြီးပြန်လာတော့အလူမှလကားစားလာတယ်ဒီပွဲလက်ပါရှိပါသေးတယ်နော်ဘယ်ပွဲရှိသေးလဲဒီပွဲနောက်တစ်ပွဲရှိပါသေးလဲဒုက္ခဟုတ်တယ်ဗျာမာယာမှုရဲ့ဒီဘာသာလားဘာသာရှိသွားပါပြီဗျာနော်ဟုတ်လက်ပါဟုတ်လက်ဖြစ်သွားပါပြီ เป็นเนี่ยแหละสรุปเราจะไม่โจดตรงนี้เนาะเจ้าใหญ่กงเนี่ยเปียเนาะเดี๋ยวเราไม่อยากพูดเนี่ยไม่รู้ไม่รู้โฟดีละบาอ๋อก็มาเลยเปียถองแล้วล่ะลงอ่ะซีเลยเปียเนาะเล็ดเข้าบาเล็ดเข้าบาซาเบ็ดเป็ดเนี่ยหมดเปียดีกวนอ่ะกวนเต็มขึ้นเนี่ย ตะพันลงมาแล้วกระดาษมาเนี่ยดีใต้มาเนาะเปียซีอ่ะเนเน่ชิชิแล้วพุบบาโอ้นี่เอ้ยเอาเลยเปียบาสุดแล้วได้หมดแล้วค้านแล้วเนาะอ๋อพี่เนี่ยเนาะเนเน่เลยน้อยชมพุบเป็ดตัวหุบละบาหุบละบา ဟုတ်လက်ပါဆိုလားစပစ်ပါပွဲကတော်တော်ကြာသွားပြီနော်အော်တော့ခေါင်းထဲခေါင်းခုတာရမ်းခေါင်းခုတာလေးတမျိုးလေးစင်ထောက်လို့မရဘူးနော်အဲ့ဒါဟုတ်ပါဟုတ်ပါ
လက်ဟုတ်ပါဝေးတယ်လက်လက်ပါဟောင်းပါဗျာကံယုံပဲဗျာဟုတ်တယ်ကျွေးရေကိုဟုတ်ပါတယ်ဗျာကိုမေကပါတယ်ဗျာနော်ကိုမေကလူလူအောင်လွမ်းပြလွမ်းတော့ကြပြီးတော့ခဏလဲနေတယ်ဗျာနော်လက်ဟုတ်ပါ body play ကိုအထက်ကတော့မပါဘူးဗျာနော်ရန်ကုန်မှာလုတ်ပိတ်စားလေးရှိတယ်ရှူတင်ရှိတယ်ဟုတ်လက်ပါစားပစ်ချိန်ပါဗျာနော်ကိုအထက်ကရန်ကုန်မှာရှူတင်ရှိတယ်လာကြည့်လို့ရတယ်နော်ဟုတ်တယ်ကိုစမ်းယူနိုင် wifi နဲ့ wifi နဲ့ကြည့်လို့တော်သေးတယ်ဟုတ်တယ်ကျွန်တော်တို့ဘေးနဲ့လွင့်လာတော့အခံလိုက်ဗျာနော်ဟုတ်စားပစ်ပြောင်းထိုးတယ်ဗျာနော်လက်ပါဘယ်လက်ပါဘယ်လက်ပါကဘလူးရဲ့ကိုချင်းခြေထိုးလေးနဲ့တွေ့သွားတယ်ကနော်ဘလူးလည်းပဲတော့ဟုတ်ကဲ့ဘာကောင်းခန်းစင်းဟိုချင်းလုံးဝင်းကိုမရရကျွန်တော်ဘယ်ကိုရိုက်ပြန်နေလို့လဲလို့ကျွန်တော်ရုပ်တော့ကျွန်တော်မရိုက်ပြဘူးချင်းတစ်ခါတက်သွားမကက်လို့ဟုတ်ကဲ့ကျမရယူဆိုင်ပါတယ်အားလုံးပဲနော် white တန်းမှာကျောက်လူခုံစားပြီဗျအော်ပုတ်ချင်းသွားတာကျောက်လူပုတ်သွားတာကနော်စားပြီအနေလုံးလေးကျေးဇူးပေးပါဗျအားလုံးကျေးဇူးပါနောက်ထပ်တပွဲကိုအကြံငယ်ဆက်ပြီးလုပ်ပေးပါမယ်အားလုံးပဲကျေးဇူးပေးပါနော်ဒီပွဲကတော့ဘာဆိုလားကပ်ဘလူးနိုင်သွားပါတယ်နော်15မှတ်ဒီပွဲကတော့ဘာကြီးကပ်ဘလူးနိုင်သွားတယ်ဗျနော်16မှတ်10မှတ်နဲ့အားလုံးကျေးဇူးတင်ပါတယ်နောက်ပွဲဆက်ပြီးတော့ပြပေးပါမယ်နော်ကျွန်တော်နေတာပက်ကိတ်နေပါအတွက်အားလုံးပဲကျွန်တော်ပက်ကိတ်ပြလိုက်ပါမယ်နောက်ပွဲ open ပွဲတစ်ပွဲရှိသေးတယ်ဗျာနော်အားလုံးပဲပွဲရှိပါသေးတယ် line မှာမဆက်ဘဲနဲ့အားပေးကြပါဦးစစ်တမ်းမှန်ပါအားလုံးစောင့်နေမယ်ဟုတ်ကဲ့ကြည့်ပါမယ်တိုက်ရတိုက်ဆိုတိတ်ပါဦးဗျာနော်တို့လေဒါဒီပွဲမျှတယ်ဗျာနော်ဘာပဲပြောအမှတ်တူကြည့်ရပြီတော့ဂျူးစင်းဝါအမှတ်กว่าစားပဲပေါက်တာတယ်နော်ပင်ကြီးလေးလူသွားတာအားလုံးပဲချစ်သူတင်ပါတယ်ရွှေချင်းလုံးပြေလို့လိုင်းအန်ဖောလိုးလေးများလို့ပဲနော်ဟုတ်တယ် open ပွဲရှိပါတယ်ဗျာအားလုံးချစ်သူတင်ပါတယ်ခဏညနှုတ်ပေးမယ်နော်အားလုံးပဲဖုံးွေလေးတွေဖြည့်ထားအားလုံးပဲအကိုတွေရောဒီလေးတွေရောတငယ်ချင်းတွေအားလုံးနော်နောက်တစ်ပွဲကပိုကောင်းမယ် open ပွဲဆိုတော့နော်အားလုံးချစ်သူတင်ပါတယ်မင်္ဂလာပါကိုမင်းနေကောင်းပါလေဟုတ်ကဲ့ကိုမင်းအောင်လူလူအောင်တွမ်းလို့ဖြားနေရတယ်ကောင်းပါပါဒါရမဖြဲလို့မရဘူးဗျာเนาะဒီတော့ဒီပွဲပြီးဒီပွဲလွှင့်တာဗျာနောက်ပြီးကျပြန်လွှင့်မယ်เนาะအားလုံးကျေးဇူးတင်ပါတယ်လွှင့်ပြတာလေ